ကျောတော်ဗီဒီယိုတွေကို edit တီးပြီးွားပြီဆိုရင်ပဲကျောတော်ရဲ့ဗီဒီယိုထဲမှာကိုကျောတော်ဒီဓာတ်ပေါ်တွေကို slide show လောက်တော့ပဲဖြစ်ဖြစ်ကျောတော်ရဲ့ဗီဒီယိုမှာကိုစာတန်းထုတ်ကိုလုပ်ချင်တယ်ဆိုရင်ပြအဲ့ဒီကဘယ်လိုလုပ်ရဲဆိုတော့ကိုကျော်ပြပေးမယ်စာတန်းထုတ်ကိုလုပ်ချင်တယ်ဆိုရင်ပြကျောတော်သွားမှန်နေရာကျောတော်ဒီ type တဲ့ room ဆိုတဲ့နေရာမှာသွားဖို့လိုပါတယ်ကျောတော်တီးတဲ့နီးကိုကျော်ပြပေးမှာပေါ့နော်အတိုင်းပဲအခြားလူတွေကလည်းအခြားနီးကိုတီးချေတီးလိမ့်မယ်ကျောတော်ဒီမှာကျောတော်တီးတဲ့နီးကိုကျော်ပြပေးမှာပေါ့အဲ့ဒီနေရာမှာကိုဒီ type တဲ့ room ဆိုတဲ့နေရာမှာကိုသွားပြီးတော့ပထမဆုံးလုံးမဲ့ဆိုရင်ပြကျော်တချေးရဲ့စာသားတွေကိုအရင်ရေးထားရင်ပို့ပြီးတော့ကောင်းပါတယ်ကျွန်တော်အနေနဲ့ပြတော့ကျော်ဒီ Microsoft Word မှာပဲဖြစ်စာဒေါကူမန့်ရေးအစာရေးတဲ့နေရာမှာကိုကျော်တို့ရဲ့တချင်းပဲဖြစ်စာသားတွေကိုအရင်ရေးထုတ်ထားလိုက်ပါအဲ့ဒီ program မှာသွားလို့ရှိရင်ကျော်ပြန်ပြီးတော့ရေးစရာမလိုတော့ဘူးเนาะကျော်မှာကျတော့ကျော် 2L link ဆိုထားတဲ့တချင်းကိုကျော်လုံးပါပါဒီမှာပြပေးမယ်ဒီ 2L ဆိုတဲ့တချေးတန်စင်ကိုကျွန်တော်စာသားပြတ်ထည့်တဲ့ပုံစံပေါ့နော်အဲ့ဒီမှာကျွန်တော်နမူနာပြောပြတာပေါ့ Okay အဲ့ဒီဆိုတော့ကျွန်တော်ပထမဆုံးပြည့်လုံးချေတဲ့စာသားတွေကိုကျွန်တော်ခုနကပြောတဲ့အတိုင်းဒီ Microsoft Word မှာဖြစ်Word Document မှာပဲဖြစ်အဲ့ဒီမှာကိုအရင်ရေးထားလိုက်ပေါ့အားလုံးကိုရေးထားလိုက်ပေါ့နော်ရေးပြီးသွားလို့ရှိရင်ကျွန်တော်ခဏလေးတိုက်ထားလိုက်ပေါ့တက်ပြရလို့ရှိရကျော်ဒီ program မှာလာပြီးတော့ကျော်ဒီ title room ဆိုတဲ့နေမှာတော့ပြီးတော့ကျော်ဒီနေမှာဘာလုပ်မလဲဆိုတော့အပေါ်နားလေးမှာကိုကျော်ဒီ create a new title template ဆိုတော့သူတွေ့ရလိမ့်မယ်အဲ့ဒီမှာကို clear လုပ်ဖို့လိုပါတယ်အဲ့ဒီမှာကို clear လုပ်လိုက်ပါပြီးတော့ကျော် 2D title ဆိုတာနဲ့တော့ပါအဲ့ဒီ 2D title မှာတော့ပြီးတော့ကျော်ဒီမှာကိုအဲ့လိုပုံနဲ့လာလိမ့်မယ်အဲ့လိုပုံနဲ့ပြလာလို့ရှိရကျော်ဒီနေမှာကိုအဲ့ဒီစာကိုကျွန်တော် slim မလိုက်ပါဒါမှမဟုတ်ကျော်တို့အဲ့ဒီမှာ clear လုပ်ပြီးတော့ control a မှာကိုလုံးလဲရတယ် control a ကျော်တော့ဟိုက slim လုပ်တာဟာမနော် slim မရတာပါပြီးတော့ကျော်ဒီဘေးမှာဆိုရင်ကျော်တို့ fault ရှိတယ် fault ကျတော့စာလုံးပုံစံတွေပေါ့နော်စာလုံးပုံစံတွေကိုယူရမယ်ဆိုရင်ဖြစ်အဲ့ဒီမှာကိုကျော်တို့မြန်မာ font နဲ့ရေးမယ်တွေ့ကြောင့်ကျော်တို့ရဲ့ဘမ font ကိုထည့်ဖို့ဟိုယူဖို့လိုတာပေါ့နော်ကျော်ကျတော့ zoji 1ပါအဲ့ဒီ zoji 1ဆိုတာကိုယူလိုက်ပါယူပြီးတော့လို့ရှိရင်ကျော်တို့ဒီခုနကထဲချတဲ့စာသားကိုအဲ့ဒီမှာကိုသွားပြီးတော့ကျော်တို့စာတကြောင်းလုံးပဲဖြစ်ဒါမှမဟုတ်ဒီအပိုက်လေးပေါ့နော်ကြောင်းလုံးလို့လည်းရတယ်ဒါမှမဟုတ်အပိုက်ရေလို့လို့ရတယ်အဲ့ဒီမှာကိုကျော်တို့ဒီ shortcut key ကျော်တို့ control c ပေါ့နော်အဲ့ဒီမှာကို copy လုပ်တော့ပါဒါမှမဟုတ် right click လုပ်ပြီးတော့ copy လုပ်လို့လည်းရတယ်အာဒါမှမဟုတ် control c လုပ်လို့လည်းရတယ်ပြီးတော့ကျော်ဒီ program ကိုပြသွားပြီးတော့ကျော်ဒီညမှာကိုအဲ့ဒီမှာ click လုပ်ပြီးတော့ control v ဆိုတာလုပ်လိုက်ပါcontrol v တို့မဟုတ် right click လုပ်ပြီးတော့ paste လုပ်လဲရတယ်ပြီးတော့အဲ့ဒီပေါ်ရောက်လာလို့ရှိရကျော်ဒီမှာကိုကျော်ထားချတဲ့နေရာမှာကိုထားပါတော့ကျော်အပေါ်ဆုံးမှာကိုထားချရလားအများအပြားကျတော့အဲ့ဒီအောင်းနာလေးမှာကိုထားရမှာတယ်အဲ့ဒီမှာကိုဆက်လို့ fault ကြီးနေသေးတယ်ကြီးနေတယ်ဆိုရင်ဖြင့်ကျော်တို့သိလို့ရတယ်ဒီမှာကိုကျော်တို့ဒီ size ကြီးတာပါတော့ကျော် 24 size ဖြစ်နေတယ်အဲ့ဒီမှာကိုသိချတယ်ဆိုရင်ဖြင့်အောက်သွားပါကြီးချတယ်ဆိုရင်အပေါ်ပါတော့ဒီမှာကျော်တို့ကောက်ကိုကိုလိုချတဲ့ size ကိုရွေးချပါဥပမာဖြင့်ကျော်တို့18နဲ့ပဲထားချအောင်ပြီးတော့ကျော်အရာမောင်ကိုလည်းကျော်တို့အပြာရောင်နဲ့မကြိုက်ဘူးဆိုပြီးအခြားအရာကိုရွေးချယ်လို့ရတယ်။အဲ့ဒီမောင်ကိုကျော်အနီရောင်နဲ့မထားလိုက်ပါတော့။အနီရောင်ကိုရွေးချယ်ပြီးတော့ okay ဆိုတော့လုံးလိုက်ပါ။ဒီကကျော်တို့အနီရောင်ပါနော်။ပြီးတော့ကျော်ဒီမောင်ကိုပုံစံဒီစာလုံးပုံစံသေးပြီးတော့မကြိုက်သေးဘူး။ကျော်တို့နည်းနည်းပြန်ချည်တယ်ဆိုရင်ပြင်လို့ရပါတယ်။ပြင်မယ်ဆိုရင်ကျော်အဲ့ဒီမောင်ကိုဒီမောင်ဘာတွေ့ရမလဲဆိုတော့အမြင်အထုတ်ပြတဲ့ဟာတွေကျော်တို့ဘာလဲဆိုတော့ကျော်ဒီ Fox Shadow City ဆိုတဲ့နာမောင်ကိုသွားပါ။အဲ့ဒီမြားသေးသေးမောင်ကိုခလေးလောလဲလို့ရှိရင်ကျော်အေးfile shadow series ဆိုရအောင်ပါနော်ပြီးတော့ကြော်ဒီ apply shadow ဆိုရတဲ့နေရာမှာကို click လုပ်ပါပြီးသွားလို့ရှိရင်ကြော်ဒီနေရာမှာကိုကျော်တို့ fair shadow နေရာမှာကိုအဖြူရောင်ဖြစ်နေလိမ့်မယ်အဖြူရောင်နေရာမှာကိုအဖြူရောင် change ဆီဖြစ်အဖြူရောင်ထားပါအဲ့တော့ကြော်တော့ပါလဲဆိုတော့ကြော်ဒီ distance နေရာမှာကိုနည်းနည်းလေးဆွေးလိုက်ပါဒီဘေးကိုဆွေးလိုက်လို့ရှိရင်ကြော်အဖြူရောင်နည်းနည်းလေးတန်သွားလိမ့်မယ်အများဆွေးလို့ရှိရင်အများပြေသွားလိမ့်မယ်အဲ့ဆိုတော့ကိုလိုတလောက်လေးကိုလုပ်ပါဒီမှာကြော်တော့ကျော်နည်းနည်းလေးလုံးအောင်ပါနော်ကျွန်တော်နောက် background နဲ့ဟိုက background ပုံစံမျိုးပေါ့နော် shadow ပါအဲ့ဒါကြတော့ပြီးတော့အဖြူရောင်မကြိုက်ဘူးဆိုရင်အခြားရောင်ထည့်လို့ရတယ်အစိမ့်ရောင်ထားလိုက်ပါတော့အစိမ့်ရောင်ထည့်ချင်စီပြီးအင်မာကိုအစိမ့်ရောင်လုပ်လို့ရှိရင်ကျွန်တော်ပုံစံနည်းနည်းကြီးကောင်းမဲ့အစာလုံးပုံစံမျိုးထည့်ပါနော်ဒီမှာကျတော့ကျွန်တော်နမူနာပြပေးတာပါအာနောက်ထပ်တစ်ခုကျတော့ဒီ border series border series ကျတော့ကျွန်တော်တို့အဲ့ဒီမှာကို apply လုပ်လို့ရှိရင်ကျတော်တို့ဒီမှာကိုလည်းကျတော်တို့နည်းနည်းလေးပြန်ပြီးတော့ကစားပေးလို့ရပါတယ်ဒီ uni color နေရာမှာကိုအဖြူရောင်ဖြစ်နေလို့ရှိရင်အခြားရောင်နဲ့ပြန်ပြီးတော့ပြတ်လုံလို့ရတယ်ဒီမှာကိုအပြောင်ရောင်လုံမဲ့ဆိုဖြစ်အဲ့မှာကြည်ကြည်အောင်ပြောင်ဆိုဖြစ်ကျော်နည်းနည်းလေးဟိုပုံစံပြောင်းသွားတော့မှာနော်အဲ့တော့ကျော်ဒီမှာကိုsize လုံမဲ့ဆိုဖြစ်ကျော်ဘလောက်ဘယ်လို size ကိုဒီမှာကိုကော့ကိုလိုက်ကစားပါအဲ့ဒီကကျော်ကျော်တို့လိုတဲ့ပုံစံလေးကိုလုံပါနော်အဲ့မှာကပထမဆုံးတစ်ခါတော့ရတော့နည်းနည်းလေးကြာလိမ့်မယ်နောက်သုံးမျိုးသွားလို့ရှိတော့ကျော်တို့အမြန်ဖြစ်ပြောင်းရအောင်ပါနော်ဒီမှာကျော်ဒီလောက်လေးပါနော်ပြီးရောလို့ရှိရင်ကျော်ဒီအရကိုကျန်ရဟောက်ကျော်တို့တိတ်ပြီးတော့ကျော်အသုံးမပြူဟို
ချိုးဟားတွေပေါ့နော်ချိုးဟားတွေတော့အများကြီးပါတယ်တကယ်လို့အသုံးပြုချည်ရဆိုပြီးလိုက်ပြီးတော့ကစားပေးဖို့လိုပါတယ်ကျွန်တော်အများအသုံးပြုကြတော့ကျွန်တော်ဒီ file share လုံးနဲ့ဒီဟိုဟာ border city ဆိုတဲ့နှစ်ခုပဲတုပ်ပြီးပါတယ်တကယ်လို့အဲ့လိုပုံစံနဲ့ဖြည့်နေလို့ရှိရကျွန်တော်အေးများသေးသေးမှကိုနေပေါ့နော်အဲ့ဒါကြတော့ပထမဆုံးတစ်ခါတော့လို့ရှိရင်ကျွန်တော်ရောင်းနေလိမ့်မယ်အဲ့ဒီများသေးသေးမှောင်းနေမှာကျွန်တော်တို့အဲ့လိုပေါ်လာရမှာပါ Okay ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီစာတန်းကိုကျွန်တော်တို့စာတန်းအဝင် attract မှာကိုဒီဟိုက motion နဲ့လုံးမှာเนาะ motion ကြတော့ကျွန်တော်အဲ့ဒီမှာပြပေးမယ်အဲ့ဒီမှာ motion ဆိုရင်နေမှာ click လောက်လိုက်ပါ click လောက်လို့ရှိရင်ကျွန်တော်ဒီနေမှာဘာတွေ့အောင်လဲဆိုတော့ study affair နဲ့ indie affair ဆိုတော့တွေ့ရလိမ့်မယ် study affair ကြတော့ကျွန်တော်တို့စာတန်းထွက်လာတဲ့ပုံစံပါ indie affair ကြတော့စာတန်းပြန်ဝင်သွားတဲ့ပုံစံကိုပြောတော့ပါကျွန်တော်အများအပြားကျွန်တော် study ဆိုရင်ပထမဆုံးထွက်လာတဲ့ဟာကိုရွေးချယ်မယ်ဆိုပြီးအဲ study affair ဆိုရင်နေမှာတော့ပြီးတော့ကျွန်တော်ဘယ်လိုပုံစံနဲ့ change လဲဆိုတော့ဒီမှာကိုရွေးချယ်ပါအဲ့လိုပုံစံနဲ့ထွက်လာ change တာလားဒါမှမဟုတ်ကျွန်တော်အဲ့လိအများရှိပါရဲ့ဒီမှာကိုကိုယ့်ကိုယ်လိုက်ရွေးချယ်ပါအဲ့ဒီမှာကျွန်တော်နမူနာပြောပြမှာပါနော်ဒီမှာကိုအများရှိပါတယ်ဒီမှာကိုလိုက်ရွေးချယ်ပါကျွန်တော်ကျတော့ဒီဟာလေးရွေးချယ်ပြီးတော့တကယ်လို့ပြီးွားလို့ရှိရင်အဲ့ဒီနေရာမှာကိုကျွန်တော်ဘာလုပ်မလဲဆိုတော့ကျွန်တော် affair တွေကိုထည့်လို့လည်းရသေးပါတယ်ဒီမှာကိုအော် insert particle လို့လည်းရတယ် insert particle ကြတော့ကျော်ရဲ့ဗီဒီယိုမှာကိုဒီဟိုပုံစံလေးတွေပြတ်ထည့်ချေစီပြီးထည့်လို့ရတယ်အဲ့ဒီမှာကို click လုပ်လို့ရှိရင်ဒီ affair တွေနဲ့ပေါင်းသွားလို့ရှိရင်ကျော်ဗီဒီယိုမှာကိုအဲ့လိုပုံစံနဲ့တွေ့ရလိမ့်မယ်ဒါမှမဟုတ်လည်းကျော်အဲ့ဒီမှာကိုသွားလို့လည်းရတယ်ကျော်ဟိုအရင်ဗီဒီယိုမှာပြောထားတဲ့ဟာတွေမျိုးအတူတူပါပဲဒီဟာကြတော့ပြီးရောလို့ရှိရင်ကျော်တို့ save လုပ်ချေတဲ့စီပြီးကျော်တို့ဒီ save ဆိုတဲ့နာမည်သွားလိုက်ပါပြီးတော့ကျော်နာမည်ပေးပါတော့ကျော်တက်ဆိုရင်တက်ပေးပါ next ဆိုရင်နေပါတော့ကျော်ကြတော့တင်းနေသုံးလေးလုံထားလို့ရှိရင်ကိုယ့်ကိုတီးလိုက်မယ်တက်ဆိုရင်တက် next ဆိုရင်နေပါတော့ဒီမှာကိုနောက်မှာပြပြီးတော့ရှိရင် okay ဆိုတော့လောက်လိုက်ပါ okay အဲ့ဒီမှာကိုကျော်တို့ဒီ movie entity လောက်ကကျော်တို့ computer နဲ့လည်းကောက်ဖို့လိုတယ် computer သိပြီးတော့မကောက်ဘူးဆိုရင်တော့ကျော်တို့ computer နေလိမ့်မှာပါနော်အဲ့ဒီမှာကိုကျော်တချင်းဆိုတာနဲ့စာသားနဲ့ကိုင်းကြီးအောင်လုပ်ပေးဖို့လိုပါတယ်အဲ့ဒီမှာကိုကြည့်ကြည့်အောင်โอเคငါနားမလည်ခဲနေဆိုတော့ကျော်တို့ဒီနားလောင်နေစားရဲဆိုတော့ကျော်တို့အဲ့ဒါကြောင့်လည်း like စားပေးဖို့လိုတဲ့အခြေဘယ်နားအနေစားပြီးတော့ဆိုရဲဆိုတော့ဗောနော်ဒီမှာလည်းအခြေတွေ့ရလိမ့်မယ်အခြေကဘယ်နားအလီပြီးတော့စားပြီးတော့ဆိုလိုက်တယ်ဘယ်နားမှာဆုံးသွားရဲဆိုတော့အဲ့မှာကြီးပြီးတော့ကျော်တို့ကကျော်တို့ဒီမှာကိုဒီမှာပြန်ကြည့်ကြည့်အောင်ဒီမှာ7 8 9 10 11အဲ့ဆိုတော့11မှာကိုသူစားပြီးတော့ဆိုရဲဆိုတော့ကျော်11နေရာသွားပါလည်းမင်းရောက်သွားပြီးတော့ကျော်တို့ခုနကတချင်းဒီဟိုစာရေးထားတာကိုတတိယခဲလုပ်ပြီးတော့ဒီမှာဟိုလာဆွဲထည့်ပါဆွဲထည့်ပြီးတော့ပြီးတော့ဆွဲထည့်ပြီးတော့လို့ရှိရင်ဘယ်နေရာမှာဟိုဒီစာချောင်းဆိုးလဲဆိုတော့ကြည့်ကြည့်အောင်အဲ့ဒီမှာဆိုရင်အဲ့လောက်လေးပေါ့နော်အဲ့ဆိုအဲ့လောက်ပြီးသွားတယ်ပြီးသွားဆိုတော့ကျော်ဒီမှာဟိုစာလုံးပုံနေတယ်ပုံနေတယ်ဆိုရင်ပြီးကျော်အဲ့ဒီမှာ clean လုပ်ပြီးတော့ကျော်ဒီအနီရောင်လားဒီကိုဆွဲလိုက်ပါဆွဲလိုက်လို့ရှိရင်ကျော်ဒီအကိုက်ကွတ်တီဖြွားလိုက်မယ်ကွတ်တီဖြွားဆိုရင်နောက်ထပ်စာချောင်းတစ်ချောင်းပြန်လာထည့်လို့ရတာပေါ့နော်အဲဆိုတော့ကျော်ဒီမှာပြန်ကြည့်ကြည့်အောင်ပြန်ကြည့်ချင်ရဆိုရင်ပဲကျော်ဒီနောက်လောက်တွားပြီးတော့အဲဒီ arrow နဲ့ပေါ့အဲဒီများနဲ့တွားပြီးတော့ပြန်ကြည့်လို့ရတယ်အဲမှာဆိုရင်ကျော်ဒီစာချောင်းတစ်ချောင်းရောက်ပြီနော်ပြီးတော့နောက်ထပ်ဒီအခြားစာတစ်ခုကိုပြန်ထည့်ချင်ရဆိုရင်အဲဒီတိုင်းပဲတွားပါဒီမှာကို click လုပ်ပြီးတော့ဒီ 2D ဆိုရင်နေရာမှာတွားပြီးတော့ကျွန်တော်ခုနကပြတဲ့အတိုင်းဒီမှာကိုပထမဆုံးပြကျွန်တော် Sorry 1ဆိုတော့ရေးချင်တယ်ပါပြီးတော့ကျွန်တော်ဒီစာကိုရေးထားတဲ့စာနေရာကိုပြသွားပြီးတော့ဒီအနာဝစာကြားတစ်ချောင်းလုံးပေါ့နော်တစ်ချောင်းလုံးဆိုပြတစ်ချောင်းလုံးတော့မဟုတ်တစ်ပိုင်းလေးဆိုပြတစ်ပိုင်းပေါ့တစ်ချောင်းလုံးလုပ်လဲရတယ်ပြီးတော့ copy လုပ်ပါဒီဟာ copy လုပ်ပြီးတော့ခုန program မှာသွားပြီးတော့အဲ့ဒီမှာကို select မှန်ပြီးတော့ဖြစ်လိုက်ပါဖြစ်ပြီးတော့လို့ရှိရင်ကျွန်တော်တို့ control v ဆိုတော့ရေးလိုက်လုပ်လိုက်ပါ control v လုပ်လိုက်လို့ရှိရင်ကျွန်တော်စာလုံးကြည့်လို့ရှိဒီဖက်ဒီဖက်ရောက်လာလိမ့်မယ်ဒီဖက်ရောက်လာလို့ရှိရင်ကျွန်တော်ဒီဖက်ဒီ clean လုပ်ပြီးတော့ဒီဖက်ပြန်ဆွဲထည့်ပါအဲ့ဒီမှာအဲ့ဒါကြောင့်တော့ကျွန်တော်ဒီဘောင်ထဲအတွင်းမှာစီဖို့လိုပါတယ်ဘောင်အပြင်ဖက်ရောက်နေလို့ရှိရင်ကျွန်တော်စာလုံးတွေဗီဒီယိုပြလို့ရှိရင်ဒီစာလုံးတွေတွေ့ရမှာမဟုတ်ပါဘူးအဲ့ဒီကြောင့်မို့ကျွန်တော်ဒီဘောင်အတွင်းထဲမှာပဲစီဖို့လိုပါတယ်ဘောင်အတွင်းထဲမှာမစီဘူးဆိုရင်တော့ကျွန်တော်ဒီဗီဒီယိုပြလို့ရှိရင်သူတွေ့ရမှာမဟုတ်ပါဘူးအဲ့ဆိုတော့ကျွန်တော်စာလုံးကြီးနေလို့ရှိရင်လည်းသိလို့ရတယ်ကျွန်တော်ခုနကပြတဲ့ size size ညာမှာကိုတွားပြီးတော့ပြန်သိလို့ရတယ်ပြီးတော့ကျော်တို့ဒီစာလုံးအခြားပုံစံမျိုးနဲ့လုပ်ချင်လို့ဆိုရင်ကျွန်တော်ခုနကပြတဲ့အတိုင်းရွေးချယ်သွားလိုက်ပြီးတော့ file shadow ပေါ့နော်ကျော်ခုနကပြတဲ့ file shadow နေရာမှာတွားပြီးတော့ကျော်အဖြူရောင်နေရာမှာကိုအခြားအရာကိုထည့်ပါဒီကကျော်ကိုကျဲတဲ့အရာကိုထည့်လို့ရတယ်
ပြောလို့ရှိရင်ကျွန်တော်တို့ဒီ border city ဆိုရင်နေမှာကိုတွားပြီးတော့ဒီ apply border ဆိုရင်နေမှာကို clear လုပ်ပါပြီးသွားလို့ရှိရင်ကျွန်တော်အဖြူရောင်နေရာမှာကိုအဖြူရောင်မကျဘူးဆိုရင်ဖြင့်ကျွန်တော်တို့အခြားရောင်ကိုထည့်ပါဒီကကျွန်တော်ကိုအကျိုင်းနဲ့ကိုအကျိုင်းရှိမှာပေါ့နော်ဒီမှာကိုကျွန်တော်တို့များနေတယ်ဆိုရင်ဖြင့်ရှော်လို့ရတယ်အဲ့ဒီမှာကိုကိုလိုတော်လေးပေါ့နော်ဒီမှာကိုအဲ့လိုပုံစံလေးဖြေသွားပြီးရှိရင်ကိုစိတ်ကြိုက်ဖြေသွားပြီးရှိရင်တော့ဒီမှာကိုလည်းကိုယ့်ကိုလိုက်ပြီးတော့ဟိုပါလိုက်ဆွေးယူလို့ရပါတယ်โอเคပြီးသွားလို့ရှိရင်ကျွန်တော် motion ညံပေါ်သွားပြီးတော့ကျွန်တော်ဘာပုံစံနဲ့လှုပ်ချလဲဆိုတော့ကိုဒီမှာကိုရွေးချယ်ပေါ့ရွေးချယ်ပြီးသွားလို့ရှိရင်အဲ့ဒီပုံစံနဲ့လှုပ်ချလဲဆိုပြီးအဲ့ဒီပုံစံမှာကိုရွေးပြီးတော့ကျွန်တော် save လုပ်ထားလိုက်ပါပြီးတော့ number 2ပေါ့နော်ကျွန်တော်ခုန number 1 number 2အဲ့လိုပြီးထားလိုက်ပါပြီးတော့ပြီးသွားလို့ရှိရင်ကျွန်တော်ခုနကပြတဲ့အတိုင်းအဲ့ဒီအကို clear လုပ်ပြီးတော့ဒီအောင်ပေါ်ကိုတော့ဆွဲထည့်လိုက်ပါဆက်ထပ်ပြီးရလို့ရှိရင်ကျွန်တော်ပြန်ပြီးတော့ဖလေးကြည့်အောင်โอเคအဲ့ဒီဆိုတော့ကျွန်တော်ဒီနောက်လောက်လေးမှာကိုပြီးသွားတယ်ဆိုတော့ဖြင့်ကျွန်တော်ဒီမှာကိုလောထားတာများနေတယ်ဆိုတော့အနောက်ဖေးကိုဒီကောက် clear လုပ်ပြီးတော့အနေအောင် light ကြီးကိုဆွဲလိုက်ပါဆွဲလိုက်လို့ရှိရင်ကျွန်တော်အဲ့လောက်ထိရောက်လိမ့်မယ်ဒီဆိုတော့ကျွန်တော်ပြန်ပြီးတော့ဖလေးကြည့်အောင်โอเคအဲ့ဒီဆိုတော့ကျွန်တော်ဒီ idea ကျတော့ဒီလာပါပဲကျွန်တော်ဒီတိုင်းပဲဆီဆဲပြီးတော့တစ်ခုပြီးတစ်ခုတစ်ခုတစ်ခုလုံးသွားလိုက်ပါတော့ညကျတော့အခြေလေးတော့ပြီးပြီးတော့လုံးဖို့လိုတယ်ဒါမှမဟုတ်တစ်ချစ်တစ်ဖို့လုံးတစ်ခါလဲပြီးထည့်ထားပြီးတော့လုံးဖို့လဲရတယ်ဒီကကျတော့တစ်ခါတည်းနဲ့ပြီးသွားတော့ပါတော့တော်တော်များများတစ်ချင်းမှာကျတော့ကျွန်တော်အပိုင်းလေးတွေဖြည့်ပြီးတော့ဆိုသွားတဲ့အတွက်ကျတော့ကျွန်တော်အဲ့ဒီအပိုင်းပိုင်းလေးတွေလုံးပြီးတော့လုံးဖို့တော့လိုတာပါတော့ဒီမှာကျတော့ကျွန်တော်အဲ့ idea တော့အဲ့ဒီအတိုင်းပါပဲကျွန်တော်ပြတဲ့အတိုင်းပါတော့ဒီမှာကိုတစ်ခုကြီးတစ်ခုလုံးသွားလိုက်ပါဒီမှာကိုကျွန်တော်ပြန်ပေးမယ်ကျွန်တော်ခုလုံထားတဲ့အနေချင်းလေးပေါ့နော်တကယ်ကျွန်တော်အခြေပြီးပြီးတော့ကောက်ကားလေးလုံးနိုင်လို့ရှိရင်ကျွန်တော်ရဲ့ view ကကြီးရတော့ပို့ပြီးတော့ကောက်လိုက်မယ်ဒီမှာကျွန်တော်idea လေးတွေပြီးတော့ပါကျွန်မကျတော့တကယ်အကောင်းမဟုတ်ဘူးနော်ကျွန်တော်ဒီမှာကိုအစမ်းနမူနာအဖြစ်ပြောပေးတဲ့အတွက်ကြောင့်အဲ့ကျတော့အကောင်းမဟုတ်ပါဘူးဒီမှာကိုကျွန်တော်လုံထားတဲ့ဟာနည်းနည်းလေးပြန်ပြောပေးပါမယ်အဲ့ဆိုတော့ဒီလောက်လေးပေါ့နော်ဒီမှာကိုကျွန်တော်တစ်ချက်ပြည့်တဲ့အထိပေါ့နော်ကျွန်တော်ရဲ့ဗီဒီယိုမှာဆိုရင်ဗီဒီယိုပြည့်တဲ့အထိကိုဆေးပြီးတော့လုံသွားလိုက်ပါဒီမှာကျတော့ကျွန်တော်ဒီလောက်လေးပဲရက်လိုက်ပါမယ်နော်အဲ့ဆိုတော့အဲ့ဒီအားလေးကိုဆေးပြီးတော့လေ့ကျင့်ပါအမြဲတုံ့ပြန်ပါကြာများလောက်လို့ဆိုရင်ကျွန်တော်လောရတာပို့ပြီးတော့လွယ်ကူလာလိမ့်မယ်ဒီမှာကျတော့ဒီလောက်လေးပေါ့နော်